နိုဝင်ဘာ6ရက်နေ့ဟာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကခွင့်ပြုထားတဲ့နိုင်ငံရေးပါတီတွေမဲဆွယ်ခွင့်နောက်ဆုံးနေ့ပါရန်ကုန်တစ်ဖက်ကန်းကစိတ်ကြီးခဏတို့ကျွန်းမှာမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီထောက်ခံသူတွေနဲ့ပြည်ခံမျိုးပါတီထောက်ခံသူတွေပြိုင်ဆိုင်အင်အားပြမဲဆွယ်နေတာဖြစ်ပါတယ်လူဦးရေ၄000ခန့်သာရှိတဲ့ဒီကျွန်းမြို့လေးဟာမဲဆွယ်ခွင့်နောက်ဆုံးရက်မှ
ပြီးမှာပါသူတွေဝင်ပြိုင်မှာပါလေအင်အားကြီးတိုက်ခန့်ပါတီဖြစ်တဲ့ပြည်ခိုင်မျိုးပါတီရဲ့ဒုတိယဥက္ကဋ္ဌဦးခင်ကြီးဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ပြည်ခိုင်မျိုးပါတီထောက်ခံသူစိတ်ကြီးမျိုးကန်တူပြောတာကကျမမျိုးကျမတို့ရဲ့ဒီစိတ်ကြီးခဏတော့မှာသာယာပြောပေးမယ်လောကိုင်းပေါ်များမယ်ကာကမုံမုံဖြစ်ဖို့ကျမတို့ပြည်ခိုင်မျိုးကိုအားပေးတာပါကျမတို့ကတော့ဒါကျမတို့နဲ့လည်းန
ကိုရကွန်အေဂျန်တာရမယ်စီပင်ဝါပြောမယ်လို့မြင်ပါတယ်။ကောင်းကျိုးပြုဖို့လဲလမ်းလာရှိလို့ကျမတို့ကထောက်ခံတာပါ။စစ်ကြီးခနောင်တို့မျိုးတွေအနေဒီပါတီထောက်ခံသူတွေကားတွေဆိုင်ကယ်တွေစိုက်ကားတွေနဲ့အင်အားပြလှည့်လေကြစေမှာရကွန်နေပြည်သူတွေကအေးတိုက်တာမုတ်ဝီရာတွေလုတ်ပြီးထောက်ခံကြတာတွေ့ရပါတယ်။ဒီထဲမှာစစ်ကြီးခနောင်တို့မျိုးတွေမတ်တူစာလဲပါဝင်ပါတယ်။သူကပြီးခဲ့တဲ့ငါးနှစ်တာ
ကိုပိုင်ပတ်စံတယ်ဟိုအမားတို့ကဒီမှာထိုင်ပြီးတော့အလှူတန်းလုပ်နေတာပါလာလှည့်တဲ့ကလေးတွေအားရှိသွားအောင်မောင်လေးရဲ့လူတိုင်းကတော့ရေနားမှာရှိနေကြတာပဲမောင်လေးရဲ့ဒီလိုအင်အားပြဝဲဆိုတာသူအသိစိတ်တတ်နဲ့သူထွက်လာကြတာလေအဲအဲ့လိုအချိန်ကြမှာလူတွေကစိတ်ကိုပုံမြင်ရတယ်လို့တော့အမားတို့ခံမမိပါနဲ့ဒါပေမဲ့ဒီအချိန်ကကိုမိကာလအချိန်ဆိုတော့လူတွေတောက်တဲ့အချိန်မှာတော့ဒီလောက်လူတွေထွက်လာ
ကျွန်တော်တို့နေလုံးဝင်ကြီးဟောင်းလေဖြစ်ခဲ့သူဦးတင်ဝင်းဖြစ်ပါတယ်စိတ်ကြီးကောင်တို့မျိုးကိုလောက်ကိုင်းနဲ့ရရှိရေးဆောင်ရွက်မယ်လို့သူကဆိုပြီးရွေးကောက်ပွဲသာတရားမျှတအောင်လုပ်ရင်မနိုင်စရာအကြောင်းမရှိဘူးလို့ကြုံရပါတယ်ကျွန်တော်တို့ကမတော့အတွေ့အကြုံကောင်ချိတဲ့လူတွေနဲ့ကျွန်တော်တို့ဖွဲ့စည်းပြီးတော့မှတော်တော်လေးဝင်ပြိုင်နေတဲ့အတွက်ပြည်သူလူထုကတော့တခဲနဲ့အားပေးပါတယ်က
ကျွန်တော်ကြီးလာပြီးတော့ကူဝေးတဲ့လူတယောက်မှမရှိဘူးကျွန်တော်ရှိပါတယ်အဲ့လိုဖြစ်ပါလေဗျအားပေးတာတော့အားပေးပါတယ်မှန်မှန်ကန်ကန်သာကျွန်တော်တို့ရွေးကောက်ပွဲတရားမျှတနေလာနေတာလုပ်မယ်ဆိုရင်ကျွန်တော်မနိုင်စရာအကြောင်းမရှိပါဘူးဗျဦးခင်ကြီးနဲ့ပြည်သူလူထုတို့နေရာကိုရှင်ပြန်ရမယ်အနေဒီပါတီမှကိုယ်စားလှယ်လောင်းဦးတင်ထွန်းနိုင်ကတော့သူ့နိုင်ရရင်စိတ်ကြီးကနောင်တို့မျိုးကိုတောက်တုံးရ
ကျွန်တော်တို့အနေနဲ့ဒီသူရဲ့ယုံကြည်မှုမြင်လဲမြင်နေရတယ်ကြားလဲကြားနေရတယ်ကြားလဲကြားနေရတဲ့ခါကျတော့ဟိုဥက္ကင်ကြီးပြိုင်လာပြိုင်လာမှာပဲကျွန်တော်အနေနဲ့တော့ဥက္ကင်ကြီးလာပြိုင်နေကိစ္စကိုစင်ကုန်မှုပြည့်ရဲ့ကဲ့သို့တော့ကျွန်တော်မရှိဘူးကျွန်တော်တို့နိုင်ပါပါစေကြီးကနောင်တို့မျိုးဟာလူရဲ့၄တောင်ခန့်ရှိပြီးမဲပေးဝင်ရှိသူ၂တောင်ခွဲကျော်ရှိပါတယ်ငယ်ငယ်ပါတီ၆ခု